Hello, good bang ga chat tan ywe chang ma chang tu ywe twet yan ko ajou shin me website tuk khu ba. Di website ma so yin GD IGCSE LGS content maw mya saw wu akha me mitta ne tin me daw ma le phit ba. အားလုံးပဲမင်္ဂလာပါ Zero Inno App ရဲ့ YouTube Channel ကနေပြီးတော့ပြန်ပြီးကြိုဆိုပါတယ်ဒီဗီဒီယိုထဲမှာဆရာက CSS design လေးတွေကိုတုံးပြီးတဲ့အချိန်ကျတော့ box လေးတွေကိုဘယ်လိုထားမလဲဆိုပြီးတော့အာရေးပြထားတယ်တကယ်တကယ်လည်း website development ဆိုတာကလည်းဒီ web page ပေါ်မှာ box တွေထားထားတာပဲအဲ့တော့ကိုကမြင်အောင်ကြည့်တတ်မယ်ဆိုရင်အဲ့ဒီ box တွေကိုဘယ်လိုရွှေ့မလဲပြီးအဲ့ box တွေကိုဘလို့ရွှေ့ပြီးတော့ဘလို့ဒီဇိုင်းလုပ်မလဲဆိုတဲ့ဟာကိုမြင်လာလိမ့်မယ်အဲ့တော့ကြိုက်တဲ့ website page ကိုသွားအဲ့ဒီ page ကိုသွားပြီးတော့လေ့လာကြည့်ရဆိုရင်ဓာတ်ပုံထည့်ထားရင်လည်း box လေးပဲစာရေးဆိုရင်လည်း box လေးပဲပုံတွေရော video တွေရောအကုန်လုံး၄000ဘောင်လေးတွေစတုဂံဘောင်လေးတွေစတူယန်ဘောင်လေးတွေအဲ့လိုမျိုးဘောင်တွေထဲမှာထည့်ထားတာကိုတွေ့ရလိမ့်မယ်ဆိုတော့ website တစ်ခုရေးမယ် web application တစ်ခုရေးမယ်ဆိုရင်အခြေခံအကြဆုံးဖြစ်တဲ့အဲ့ဒီ box တွေကိုဘယ်လိုကစားမလဲအဲ့ဒီ box တွေကိုဘယ်လိုနေရာရွှေ့မလဲဆိုတဲ့ဟာတစ်ခုကိုဆရာတို့အတူတူရေးကြည့်ကြမယ်ဟုတ်ပြီနော်ကဲစလိုက်ရအောင်အဲ့တော့ဒီဗီဒီယိုကဆရာတို့ exercise ရဲ့ဆယ်ခုမြောက်ဗီဒီယို web application development foundation level exercise တွေဗီဒီယိုတွေကိုဆရာကစုထားပေးတယ်အဲ့ဒီစုထားပေးတဲ့ playlist ကိုလည်းဒီဗီဒီယိုရဲ့အဆုံးများဘက်အောက်တောက်မှာတွားပြီးတော့ကြည့်လို့ရမယ်ဟုတ်ပြီနော်အဲ့တော့ခုဒီဟာက10ခုမြောက်ဗီဒီယိုရှေ့မှာဗီဒီယိုတွေရှိသေးတယ်မကြည့်ရသေးရင်တော့ကြည့်ပြီးတော့ဒီစီရောက်လာပြီဆိုရင် I am very proud of you and you should be very proud of yourself okay အဲ့ဆရာတို့ portfolio တခုကိုဆရာနဲ့အတူတူလိုက်ပြီးတော့တည်ဆောက်ကြမယ် so now exercise 10 က flex boxes လို့နာမည်ပေးမယ် flexboxes.html ပုံစံတိုင်းမယ် template လေးကိုခေါ်မယ် title document ကို flex box exercise လို့ပေးမယ် okay အဒီ flex box exercise တော့ဆိုရင်ဆရာကအဓိကဘာလို့မလဲဆိုရင် box 3ခုလို့မယ်အဲ့ box 3ခုကိုနှိုင်းရှင်ပြီးတော့ပြရအောင်လို့technically box က4ခုဖြစ်မှာပေါ့เนาะအကြီးထည့်ထားမယ် box လို့မယ်ပြီးအဲ့ထဲမှာ box 3ခုလို့မယ်အဲ့တော့ဆရာတို့အရင်ဆုံး box containerbox တွေကို container box container အဲ့ box တွေကိုထည့်မယ်အကြီးဆုံး box ကြီးတစ်ခုလို့မယ် container ကြီးတစ်ခုလို့မယ်အဲ့ပြီးပြီဆိုရင်ဆရာတို့က box က3ခုလို့မယ်အဲ့တော့ box 3ခုမှာ this is first box ဒါကပထမဆုံးဟာ this is second box ဒါကဒုတိယဟာ this is third box ဒါကတတိယဟာအဲ့လိုရပြီဆိုရင်ဆရာတို့ live server လေးနဲ့ဖွင့်ကြည့်မယ်okay live server နဲ့ပွင့်လာပြီဆိုရင်ဒီဘက်မှာထားလိုက်ရအောင်เนาะဆိုတော့ live server နဲ့ပွင့်လာပြီဆိုရင်ဒီမှာ box က1 2 3ဆိုပြီးတော့တွေ့လိမ့်မယ်အဲ့တော့ထုံးစံတိုင်းမှာဆရာတို့က style လေးကိုဒီနေရာလေးမှာရေးထည့်လိုက်မယ် styleအဲ့ရင်းဆုံး box တီကို style ထည့်မယ်ဆိုရင်အဲ့ box ရဲ့padding ကိုထည့်မယ် template ပပလေ template လို့ကျင်နေ sorry padding ကိုအရင်ထည့်ပြလိုက်ရင်ပို့ပြီးတော့မြင်သာမှာမဟုတ်ဘူးပို့ပြီးတော့မြင်သာအောင်လို့ border 1px solid black ဆိုပြီးတော့ထည့်လိုက်မယ်ဒါဆိုရင်ဆရာတို့ခု box ကိုတန်းမြင်သွားပြီဟုတ်ပြီနော်ဒီမှာတခါတည်း live ကိုကြည့်လို့ရမယ်အဲ့ဒါပြီးရင် padding ဆိုပြီးတော့ 10px လို့ထည့်လိုက်မယ်ဆိုရင်ဒါဆိုရင်ဘေးနှစ်ဖက်ကမပါဘူးအပေါ်နဲ့အောက်ပဲအဲ့တော့ဘေးနှစ်ဖက်ပါပါခြင်းနဲ့ 10px ဘယ်ဘက်ကနေနည်းနည်းလေးရွေ့သွားတာကိုမြင်ရနိုင်တယ်အဲ့ချိန်မှာ padding ကတော့ရပြီအတွင်းနဲ့ကတော့ဟုတ်ပြီဆရာကအပြင်ဘက်ကိုလည်းလိုချင်သေးတယ် so margin 10px ဟာနည်းနည်းလေးပို့ပြီးတော့ကြည့်ပြောရှိပြောဖြစ်လာပြီဟုတ်ပြီနော်ဆိုတော့ box 3ခုရပြီအဲ့ box 3ခုကိုဆရာတို့ကခုမလုပ်မလဲဆိုရင်နေရာချထားရေးလုပ်တော့မယ်ဟုတ်ပြီနော်နေရာချထားရေးလုပ်တော့မယ်အဲ့နေရာချထားရေးလုပ်မဲ့အခါမှာဆိုရင်အရင်ဆုံးဆရာတို့က box container ကနေပြီးတော့အဲ့ box တွေကို
လောလောဆယ်ဒီတိုင်းတစ်ခုချင်းစီပြနေတဲ့ဟာ1 2 3ဆိုပြီးတော့ပြနေတဲ့ဟာအဲ့တော့အဲ့ဒီကောင်ကိုဆရာတို့ကဟိုရှေ့ဗီဒီယိုမှာလည်းပြောခဲ့သလိုပဲလေဆရာတို့ဒီ div တွေ paragraph တွေကအပြည့် block ကြီးအဖြစ်နဲ့တစ်ကြောင်းလုံးစာယူပလိုက်တယ်အဲ့ဆရာကဒီလိုမပြခြင်းမို့ဆရာတို့ဘေးချင်းရှင်ရဲ့ပြခြင်းနာ1ရဲ့ဘေးမှာ2 2ရဲ့ဘေးမှာ3ဆိုပြီးတော့ပြခြင်းနာအဲ့တော့ဘာလုပ်မလဲဆိုရင်ဆရာဒီပုံလေးထည့်လိုက်မယ် display flex ဆိုတာလေးကိုထည့်လိုက်မယ်ဟုတ်ပြီနော်အဲ့ display flex ဆိုတာလေးကိုထည့်ပြီးသွားပြီဆိုရင်ဆရာတို့ကနောက်ထပ်ဘာလုပ်လို့ရအောင်လဲဆိုရင်အာ display flex box container အဲ့ပြီးပြီဆိုရင်အာ flex direction row that should work box container မှာနေတယ်လား container ဖြစ်နေတာ container မဟုတ်ဘူးဆိုတော့ဆရာရှေ့မှာလည်းအမြဲတမ်းပြောသလိုစလုံးပေါင်းမလို့မရဘူးစလုံးပေါင်းမတဲ့အချိန်ကျအလုံးမလို့အဲ့တော့ဒီဟာလေးကို save လိုက်မယ်ဆိုရင်ဒီကောင်လေးတွေကထပ်သွားမယ် well ခုနကတခုချင်းစီ block ဖြစ်နေတဲ့ဟာတွေကအခုထပ်သွားပြီအဲ့တော့ဆရာဒါလေးကို comment ပြန်ပေးလိုက်မယ်ပြန်ပြီး save လုပ်လိုက်မယ်ဆိုရင်ငကိုပုံစံပြန်ဖြစ်သွားပြီအဲ့ဆရာတို့ display flex ဆိုရင်သူက block တွေပြနေတဲ့ဟာတွေကိုဘေးချင်းရှင်ရဲ့ထပ်လိုက်တာ right beijing shin ya thai lite de so ye chain ma sia ra dilaw ti nen nen che lai me so yin okay no dilaw ti che lai me so yin di tu a di apo wa container yi ya di ma apo wa container yi shi de di div container div box container yi de ma tu a akon lon tat cha pa lai da a tat cha pa lai de chain ja ro di twin ne ma shi de box ta khu si ye block display ba de akon lon le override lo lai de a ro akon lon be ba kat twa de ဆိုတော့ဒီနေရာမှာ block box container ပို့ပြီးတော့တည်ချင်တယ်မလားအဲဆိုရင် background ကို Sierra Green လို့ပေးကြည့်လိုက်မယ်။ Now you see box container ကြီးတစ်ခုလုံးက box ကြီးတစ်ခုလုံးကဒီအပြင် box ကြီးတစ်ခုလုံးကအစိမ်းရောင်ကြီး။ဒါပေမဲ့သူကအကုန်လုံးကိုဘယ်ဘက်ကိုပဲကတ်ချလိုက်တယ်။ဟောဆရာကဒီဟာကိုမြင်တောင်းလို့ green ဆိုပြီးတော့ပြတာ comment ပြန်ပေးလိုက်မယ်။comment မှာပေးတဲ့ gray လို့ထားလိုက်မယ်ပေါ့နော်။မျက်စိရဲ့မှာမြင်တောင်းလို့ gray ကောင်းလို့ဆိုရင် silver silver လို့ဆိုရင်ဆို box theme မှာဆရာက color လေးကို white လုပ်လိုက်မယ် that makes it uglier เนาะအဒီ line ထားလိုက်မယ်ပို့ပြီးတော့ကြည်အားအစဉ်ပြောင်းလို့ဆိုတော့ now ဒီအပြင်က box container ကြီးတစ်ခုလုံးအပြည့်ကြီးလိုချင်တာဆိုရင်ဆရာကဘာလုပ်လို့ရမလဲဆိုရင်ကုတ်လေးတစ်ခုရေးလိုက်လို့ရမယ်အဲ့ဒီကုတ်ကဘာလဲဆိုရင်သူကဒီအပြင် outer container ထဲမှာသွားရေးရမှာမဟုတ်အတွင်းက box ထဲမှာအတွင်းမှာရှိတဲ့ element တွေအတွင်းမှာရှိတဲ့ class တွေအတွက်ကိုရေးရမှာအဲ့ကောင်ကကျတော့ flex ဆိုတာလေး1လို့ရေးပေးလိုက်ရုံနဲ့အဲ့ဒါဆိုရင်အဲ့ flex 1ဆိုတာဘာလဲဆိုရင်အာဆရာတို့ပြောရမယ်ဆိုရင် fill the gap လို့ပြောလို့ရမှာပေါ့နော် fill the gap ပြီးရင် take full length အဒီ gap တစ်ခုလုံးကိုယူလိုက်ပြီးတဲ့ချိန်ကျတော့ကြားထဲမှာလစ်ဟာနေရရှင်အဲ့လစ်ဟာနေရအကုန်လုံးကိုဖြည့်ဆည်းလိုက်တယ်ဖယ်ယူလိုက်တယ်လို့ပြောလို့ရမယ်ဒါက flex 1ကြောင့်မို့လို့ဖြစ်သွားတာအဲဆရာအဲ့ flex 1ကို flex 1ကြောင့်မို့လို့မယူခြင်းပဲနဲ့နောက်တစ်ခုလုပ်လို့ရရဟာရှိအောင်မယ်ဒါဆိုရင် box လေးတွေကသူကဒီလိုဖြစ်နေမယ်ဟုတ်ပြီနော် box လေးတွေကဒီလိုဖြစ်နေမယ်ဆိုတဲ့အချိန်မှာဆရာတို့ကflex basics ဆိုပြီးတော့လုပ်လို့ရအောင်မယ်အဲ့တော့ flex basics ကိုဆရာတို့က33ရာခိုင်နှုန်းဆိုပြီးတော့ထားလိုက်မယ် the same ပအတုံးထွက်လာတဲ့ result ကတော့2ပဲမဲ့သုံးတဲ့နေရာတချို့မှာတော့ကွာသွားမယ်ဥပမာ flex basics အနေနဲ့သုံးမယ်ဆိုဆရာတို့ကဒီ flex rep အနေနဲ့အကုန်လုံးကိုဟိုညီတူညီမျှ equal length လိုချင်တဲ့အခါမှာသုံးတာအဲ့ဒီမှာတော့ calculation လေးပါလာတယ်ဒီမှာအခုဆရာက33မလို့ဒါအောင်20လို့ထားလိုက်တယ်ဆိုရင်သူက 20% အနေနဲ့တွက်သွားမှာအခုဒီ screen မှာမြင်ရသလိုပဲ 20% ထားလိုက်တယ်ဆိုရင် 20 40 60 80 100ဆိုတာလိုမျိုးဘာဒီကြားထဲက gap လေးလည်းတွက်ရအောင်ပါဗောနော်အဲ့တော့20ဆိုရင်ဆရာတို့ကဟို5ခုတော့အပြည့်မရပဲね4ခုတော့ရနိုင်မယ် box ကိုအဲ့တော့စမ်းကြည့်ကြတယ်ဆိုရင်ဆရာဒီနေရာမှာနောက်ထပ် box နှစ်ခုကိုထည့်ကြည့်လိုက်လို့ရမယ်
အဲ့တော့ဆရာတို့ခုဒီမှာဆိုရင်တခါလေကုတ်တီရေးရင်းနဲ့စမ်းနေเนาะအဲ့တော့ website development software ရေးတယ် programming နေဆိုတာလည်းအလိုပဲအများနဲ့စမ်းသပ်နေရမယ်ဟော it works 20% ဆိုတော့ it works here ငါးခုစမ်းနေအဲ့တော့ maybe ဒီကောင်ကို25လောက်ထားကြည့်လိုက်ရင်ရော it still works ဒါပေမဲ့ that's not the appropriate method လုပ်တင်နေမှာမဟုတ်ဘူး။ဘာလို့လဲဆို calculation တွေအရာနောက်ပိုင်းကျရင် error တွေဖြစ်လာမှာ calculation အရာဆိုရင် तू ကတရားဝ9နဲ့စားမယ်ဆိုရင်20ထွက်ရမယ်လေ။ဟုတ်တယ်မလား။အဲ့တော့ဒီမှာ element 9ခုရှိနေတဲ့ဟာဟိုမှာပဲ25ဆိုတဲ့အချိန်ကျတော့25 9လေးဆိုရင်125တရားထက်ကျော်သွားတယ်ဆိုတာဖြစ်နေပြီ။အဲ့တော့အဲ့လိုမဟုတ်ဘဲနဲ့15ထားလိုက်မယ်ဆိုရင်ပုံစံတိုင်းပဲဖြစ်သွားပြီ။ဆိုတော့နောက်တစ်ခုဆရာတို့လုပ်လို့ရမှာဗာလဲဆိုရင်ဒီနေရာမှာ flash wrap ဆိုတဲ့ဟာလေးကိုထည့်ကြည့်လိုက်လို့ရမယ်။ဒါဆိုရင်ကြတော့ calculation ကအမှန်ဖြစ်သွားပြီ။အခုခုနပြောသလိုလေဒီတရားမှာဆိုရင်125 5လီတရား25ဒီ element 5ခုအတွက်ဆိုရင်25 5လီတရား25ဆိုတော့ပို့နေပြီ။အဲ့ပို့နေတဲ့ဟာကို तू ကဖြည့်ညစ်ပြီးတော့တရားအတွင်းထဲမှာပဲရှိရမယ်လို့မဟုတ်ဘူး။ပို့နေအောက်ကိုဆင်းချလိုက်ဆိုပြီးတော့ပြောတာ။အဲ့ဆရာတို့ဒီမှာ box တွေကိုချမယ်ဆိုရင်1 2 3 4 5အဲ့5ခုကိုဆရာတို့ကအဲ6ခုဖြစ်သွားအောင်လုပ်လိုက်မယ်ပေါ့နော်6ခုဖြစ်သွားအောင်လုပ်ပြီးတော့ကြည့်ကြည့်မယ် 6 box အဲ့တော့1 2 3 1 2 3 25နဲ့25full width က100ပေါ့ဒီကနေဒီ ठी က100ခုနဆရာဆွဲပြသလိုပဲဒီဘက်ထိပ်ကနေဒီဘက်ထိပ်ကြီးက100ဆိုရင်25 25 25ဆိုရင်85ဒီကြားဟာလေးတွေ gap လေးတွေဟိုကပေါင်းထည့်ရဲဆိုရင်89 80လောက်ဖြစ်နေမယ်ဆိုတော့ဒီဘက်မှာ20 20လောက်ပဲကျင်မယ်အဲ့ဒီအတွက်ကြောင့်မို့လို့ तू ကမဆန်းတော့ flash wrap ရဲ့သဘောတရားကဒီ row မှာမဆန်းတော့ဘူးမလားအောက်တစ်ခုကိုပို့ဆိုပြီးတော့ပို့ချလိုက်တာအခုဆရာက25မဟုတ်ဘဲနဲ့ဒီနေရာမှာ50လောက်ထားလိုက်မယ်။အဲဆိုရင်ဆရာတို့ကတွက်လို့ရမယ်။တရိုးမှာ2ခုရှိမယ်။ဆရာတို့ဒီကောင်က6ခုဆိုတဲ့အချိန်ကျတော့ row 3ခုထွက်လာမယ်။ save လုပ်လိုက်ပြီးကြည့်လိုက်မယ်။ row 3ခုထွက်လာမယ်လို့မှန်းထားရမယ်။ row 3ခုမထွက်ဘူး။ဘာလို့လဲဆိုတော့ CSS calculation မှာခုနကဆရာတို့ပြောသလိုပဲဒီ web take ကနေဒီ web take က100ဒီကောင်က50အဲ့ဒီမှာဆရာကဒီနေရာလေးအရောင်ကွက်ကွက်လေးနဲ့ပြလိုက်မယ်တိတာသွားအောင်လို့ဒီနေရာလေးကဒီနေရာလေးက 3% လောက်ရှိအောင်မယ်အော်ဒီ box တစ်ခုဖြစ်လာဖို့50အတီယူတာမဟုတ်ဘူးတကယ်တမ်းယူတာက52မှာ3 52မှာ4လောက်ဖြစ်နေမယ်အဲ့တော့53ကိုနှစ်နဲ့မြောက်လို့ဆိုရင်100ကျော်သွားအောင်ပါအဲ့တော့ဘလို့ပဲတွတ်ဒီမှာတရားကြော်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာတို့ကဒီလိုမျိုး box တွေကိုထပ်တဲ့အခါကျရင်အဲ့ဒီ CSS သဘောတရားလေးတွေကိုထည့်ပြီးတော့စဉ်းစားရမယ်အဲ့ဒီသင်္ချာကိုထည့်ပြီးစဉ်းစားရမယ် element တစ်ခုလုံးမှာဆရာတို့ဒီမှာပြောတဲ့ margin ရောဒီမှာရှိတဲ့ margin left right ရောပြီးတော့ဒီ actual box actual element ရဲ့ length ကိုအဲ့ဒီကောင်တွေကိုထည့်ပြီးတော့စဉ်းစားရမယ်ဟုတ်ပြီနော်ဆိုတော့50ကအလုံးမဖြစ်ဘူးအဲ့ဒါဆိုရင်ဒီကောင်လေးကိုဘွားတီး50ထားလို့မရဘူးအဲ့တော့45လောက်ထားလိုက်မယ် now you see ဒီဘက်မှာနည်းနည်းလေးပူနေတယ် that's normal အဲ့ချိန်မှာအဲ့ဒါကိုမပူခြင်းဘူးမလားမပူခြင်းဘူးဆိုရင်48လောက်ထိညှိလိုက်လို့ရတယ်55 48လောက်ထိညှိလိုက်လို့ရတယ်ဒါလည်းမကြည့်နဲ့တူဆရာ48ကဒီဘက်ကကျတော့ဘယ်ဘက်ကကျတော့အရင်သေးနေတယ်ညဘက်ကကျတော့အရင်ကြီးနေတယ် well 48ရောဟာအကြ48ကြတော့အဆင်မပြေတော့ဘူးဒုက္ခပဲကျွန်တော်အလေတက်တက်ကိုလိုချင်တာဆိုကြပါစို့ and there is a solution for that အော်55လေးပဲပြန်ထားလိုက်မယ်တည်တာသွားအောင်ပြီးတော့ screen မှာရှုပ်နေတာတွေကိုဖြတ်လိုက်မယ်အဲ့ဒီကောင်ကြိုင်ဆရာတော်ခုအလေတက်တက်ကိုလိုချင်ကြဘာလို့ ਆ လဲဆိုရင်အလေတက်တက်ကိုလိုချင်တယ်ဆိုရင်ကုတ်က display flex ပြီးရင် justify content ဆိုတဲ့အချိန်မှာ center လို့ထားပေးရတယ်အဲ justify center ဆိုရဲအတိပေးရဘာဖြစ်လဲဆိုရင်ဒီ content တွေကိုအလဲတက်တက်မှာထားမှာအဲ့တော့ automatically သူကအလဲတွေကိုယူသွားတယ်ဒီမှာမြင်တဲ့အတိုင်းပဲဆိုတော့အဲ justify content လေးကိုဆရာကအခု comment page ကြီးလိုက်မယ်ပြန်ပြီးတော့ဖြစ်သွားတယ်
ဟုတ်ပြီနော်အ justify content center အဲ့လို center မလုပ်ဘဲနဲ့နောက်ထပ်တခြားဟာတွေရောရှိသေးတယ် flex start နဲ့ flex end နဲ့ရှိသေးတယ်အဲ့ဒီနေရာမှာဆရာ center လေးအရင်ထားလိုက်မယ်အဲ့ဒါဆိုရင် तू ကအလဲလေးကိုရောက်သွားပြီအဲ့ဒါဆိုဆရာဒီဟာကိုပဲနောက်တစ်ကြောင်းမှာကူကြည့်မယ် justify content flex start ဆိုပြီးတော့ရေးလိုက်မယ်ငကိုမူရင်းပုံစံပြန်ဖြစ်သွားပြီso flex start ကဘာလဲဆိုရင်အရှိစလုံးရေးစဘယ်ဘက်ကနေစတဲ့ဟာက flex start အကြည့်နဲ့နည်းနည်းလေးရိပ်မိနေလောက်ပြီးဒီဘက်က start ဒီအလဲက center ဒီဘက်က end ရောပို့ပြီးတည်ကြအောင် flex end လေးကိုရေးလိုက်မယ် boom အဲဆိုရင် CRE post ကိုညာဘက်ကိုကတ်တယ်အဲ့တော့ bounce တွေကိုဘယ်ဘက်ကတ်ချင်ရင်ငကိုလေးကပါတဲ့ default က flex start အလဲတဲတဲမှာထားချင်ရင် justify content က center အဲ့ဒါပြီးရင်ဆက်စပ်ပြင်မှာဆိုဘယ်ဘက်ကစမှာဆိုရင် flex start အဲ့ဒီကောင်က default mode ဟုတ်ပြီနော်အဲ့တော့ default mode left side အလွယ်လို့မှတ်ထားလိုက်မယ်ပြီးရင် right side ပြီးရင် center အဒီနီယာမှာဆရာတို့က well ဆရာအဲ့ဆိုဒီ၃ချောင်းကဟို position ဒီလိုချရဲဆိုရင်ဘာဖြစ်လို့ဒီအောက်ကတခုပဲအလုပ်လုပ်နေရလဲဆိုရင် CSS ရဲ့သဘောတရားဝိုင်းအပေါ်မှာရှိတဲ့ကုတ်ကိုအောက်မှာရှိတဲ့ကုတ်က override လုပ်နိုင်တယ်အဒီဟာကိုဆရာတို့က flex star ဆိုတာကိုအောက်ဆုံးမှာထားကြည့်လိုက်တယ်ဆိုရင်ဘယ်ဘက်ကိုပြင်အောင်သွားပြီဒီနော်ဆိုတော့အပေါ်မှာရှိရဲ့ကုတ်ကိုအောက်မှာရှိရဲ့ကုတ်ကနေ override လုပ်သွားမယ်။ကြည့်ရပြီအဲဆိုရင်ဆရာ justify content နဲ့ box တွေကိုဘယ်လိုနေရာချလဲဆိုတာကိုသိသွားပြီ။အဲဒီနေရာမှာ flex basics ကိုတုံးနေဟာနဲ့ flex 1ကိုတုံးနေဟာနဲ့ဘာပေါင်းလဲဆိုတာလည်းသိမယ်ထင်တယ်။အဲတော့ flex basics နဲ့ flex 1နဲ့တုံးနေဆိုရင်ကြတော့အခုဒီမှာ flex 1ဆိုရင်ကြာ तू ကအပြည့်ပြန်ယူသွားပြန်ရော။flex basics ကို flex 1ပေါင်းလိုက်တယ်အဲ့ဆို flex basics တွေကိုခဏလေး comment ပေးကြည့်မယ်ဆိုရင်ဘာဖြစ်မလဲ6ခုလုံးတန်းသွားဖို့များတယ်အဲ့တော့ flex 1ဆိုတာက gap မရှိအောင်လို့ဖြည့်တာ flex basics ဆိုတာကကြတော့ element တစ်ခုစီရဲ့ width ကိုအကျယ်ကို calculate လုပ်လိုက်တာပဲအဲ့တော့မြင်တောင်နည်းနည်းပြောမယ်ဆိုရင်ဆရာက flex basics term ထားထားမယ်ဆိုရင်လည်းရတယ်လို့ဒါဆိုဘာမှမပါဘူးเนาะဒီ box တွေက original width အဲ့တော့အဲ့လိုမျိုးမထားဘဲနဲ့ဆရာတို့ကဒီ box တွေရဲ့ width ကို layer ph လို့သတ်မှတ်လိုက်လဲရမယ်အဲ့ကြတော့ဘာဖြစ်သွားလဲဆိုဆရာတို့ layer ph တို့900 ph တို့အဲ့လိုဒီ ph တွေနဲ့ထားတယ်ဆိုတာကတချို့နေရာတွေတချို့အချိန်တွေမှာကောင်းပေမဲ့ဟိုဆရာရဲ့ personal preference ကတော့ percentage နဲ့သုံးတာပို့ပြီးတော့ကောင်းတယ်ဒီလို percentage နဲ့သုံးတာပို့ပြီးကောင်းတယ်ဆိုတာဘာလို့လဲဆိုတော့ဆရာတို့ခုခင်မှာက device တွေအများကြီးရှိတယ် website ကို ddd browser ပေါ်မှာကြည့်ရလဲရှိမယ်ဒါမှမဟုတ်ဟို phone မှာကြည့်ရလဲရှိမယ် tablet မှာကြည့်ရလဲရှိမယ်ဆိုအဲ့လိုမျိုးဆိုရင်ညာ phone screen size တွေကလည်းအမျိုးမျိုး tablet size တွေကလည်းအမျိုးမျိုး website တွေမှာ browser မှာကြည့်ရဆိုရင်တော့မှာ screen က monitor တွေကအမျိုးမျိုး laptop size တွေကအမျိုးမျိုးဆိုရင်ကြတော့အကောင်ဆုံးက percentage နဲ့အလိုလို calculate လုပ်ခိုင်းလိုက်တာအကောင်ဆုံးပဲ။ဒီလို fix ရေးရဆိုတဲ့ဟာတွေကမတက်တာတဲ့အစုံအာပြီးတော့ပြောင်းလဲမှုတိတ်မရှိတဲ့အစုံပြောင်းလဲမှုမလိုဘူးပေါ့နော် screen ဘလောက်ပြောင်းပြောင်းအဲ့ဒီကောင်ကပြောင်းလဲမှာမဟုတ်ဘူးဆိုတော့ fix ဖြစ်တဲ့ဟာလိုမျိုးမှာ ph နဲ့တုံးတာကပိုကောင်းတယ်။ဆိုတာဆိုရင်နားလည်မယ်ထင်တယ်။ဆိုအဲ့တော့ဒီလိုလေးရေးလိုက်မယ်နော်။ do not use fix pixel ph ကပစ္စယ်နော် it won't change အမပြောင်းမှုဆိုတော့မှ ph နဲ့တုံးပြောင်းတဲ့မဲ့ဟာတွေဆိုရင် percentage က much better as screen size ဒီအများစုအတွက် percentage နဲ့တုံးတဲ့ဟာ calculate လုပ်ခိုင်းတဲ့ဟာကတော့good practice လို့ပြောလို့ရမယ်ဟုတ်ပြီနော်ဆိုတော့ဆိုရင်ဆရာတို့ဒီ box တွေနဲ့ပတ်သက်ပြီးတော့တော်တော်များများပြီလာပြီလို့ထင်ပါတယ်
ဒီနေရာမှာဆရာတခုနည်းနည်းလေးထပ်ပြီးတော့ဖြည့်ကြည့်လိုက်အောင်မယ် gap ဆိုပြီးရချိန်ကြတော့ 5% လောက်ထားကြည့်လိုက်မယ်နည်းနည်းလေးမြန်သွားချင်တယ်เนาะပြန်ပြောင်းမယ်ဒီကောင်လေးကို gap လေးကိုမထည့်တဲ့ဟာနဲ့ကြည့်မယ်ဆိုရင် box တွေကကတ်နေတယ်အဲ့ချိန်မှာ box တွေကိုနည်းနည်းလေးဟာချင်တယ် gap တွေကို 5% လောက်ထားကြည့်လိုက်မယ်ဒီကြားထဲကအရန်နေဟာသွားပြီ we don't want that much gap. We only want 10 pixel. That means okay. Fix pay lo jin na. Screen size block piang piang di gap ga di lo web phit ni jin ne so ra lo myo. Okay no. So ro sia ro ga flash wrap a chang le ti bi pi ye chain ja ro di gap di chang le ti bi pi lo flex 1 ye flex basics ye width ye o le ti bi. အခုဆရာပြောနေတဲ့အချိန်မှာနားလည်သလိုရှိပေမဲ့နားမလည်ဘူးလို့ထင်နေဆိုရင်ဒီဟာကိုပထမဆုံးတစ်ခေါက်လိုက်ရေးကြည့်ပြီးရင်ကုတ်တွေကိုပြန်ပြီးတော့ဖတ်ကြည့်ကြည့်ပြီးရင်တကြောင်ချင်းစီတစ်ခုချင်းစီပြန်ပြီးတော့ကလိကြည့်ပါအဲ့လိုမျိုးပဲခဏခဏကလိပါများဒီလိုလေးဆိုရင်ရောဟိုလိုလေးဆိုရင်ရောဆိုပြီးလှုပ်ရင်းလှုပ်ရင်းတွေကနေမှဒီကုတ်တွေကဘာတွေဘယ်လိုလုပ်လဲဆိုတာကိုပို့ပြီးတော့နားလည်လာလိမ့်မယ်အဲ့တော့ now we got one now let's move on to the next part အစရဒီနီယာမှာ flex လို့ပြပြီးပြီဆိုရင်နောက်တစ်ခုမရှိသေးလဲဆိုရင် flex direction ဆိုတာရှိသေးတယ်။အ flex direction မှာအခုဆရာတို့မြင်နေရတဲ့ဟာက default ကတော့ flex direction roll roll ဆိုတာဘာလဲဆိုရင်ဒီအရှိရဲ့အတိုင်းပဲဒါက roll လေဒါက column လေနော်အဲ့တော့ roll လေးတစ်ခုအတိုင်းပဲပြတာဘယ်ကနေစပြီးတော့ညာအောင်သွားတယ်ဆိုတာလိုမျိုးအဲ့အဲ့ဒီမှာအခုတေချာလေးကြည့်မယ်ဆိုရင်ဒီမှာ1နော်ဒီမှာ6နော်အဲ့ဒီကောင်ဆရာတို့ပြောင်းပြန်လုပ်လိုက်လို့ရတယ်ဘယ်လိုလုပ်မလဲဆိုရင် flex direction roll reverse အခု web page ကိုသွားပြီးတော့ကြည့်လိုက်တယ်ဆိုရင်6ကဘယ်ဘက်ဆုံးရောက်နေပြီးတော့1ကညာဘက်ဆုံးရောက်နေလိမ့်မယ်ဒီမှာ6ဒီမှာ1ဖြစ်သွားပြီအဲ့တော့ reverse လုပ်လိုက်တယ်ဆိုခုနကပြောလို့1 2 3 4 5 6ကနေပြီးတော့6 5 4 3 2 1ဆိုပြီးတော့ပြင်လိုက်တာ So be roll ya okay we are so now the cool login သေးတယ်အဲ့ဒါဘာလဲဆိုတော့ column boom အဲ့ column လို့ဘာလို့ပြန်လုပ်ပေးရသလဲဆိုရင်ဆရာတို့ခုန flex မပါဝဲနဲ့လေ well လိုလေလိုလိုက်မယ်နော် flex မပါဘဲနဲ့လေသူဟာသူရှိနေတာပဲလေဆိုပြီးတော့ပြောစရာရှိတယ် right ဒီမှာလေ flex မပါဘဲနဲ့အဲ့လိုဖြစ်နေအောင်ဆရာတို့ flex တွေထည့်ပြီးရချင်ကြတော့မှ row like ဖြစ်သွားတော့မှ column like ပြန်ပြီးဘာလို့လိုချင်တာလဲဆိုရင်ဟိုသူဟာသူ original default အတိုင်းထားလိုက်တယ်ဆိုရင်ဆရာတို့ကလိုချင်သလိုကစားလို့မရဘူးလိုချင်သလိုဒီ box တွေကိုရွှေ့လို့မရဘူးအဲ့ဒါကြောင့်မလို့အရင်ဆုံး flex လို့ခေါ်ပြီးတော့ flex direction ကို column ဆိုပြီးတော့ပြန်ခေါ်လိုက်တာဆိုတော့ flex direction column ထုံးစံတိုင်းပဲ did 1 2 3 4 5 6ဆိုပြီးတော့သွားမယ်အဲ့တော့နောက်တစ်ခု you can guess it flex direction column reverse အဲ့တော့6 5 4 3 1 1ဖြစ်နေပါလိမ့်မယ်6 5 4 3 1 1 so ဒါကဆရာတို့ box တွေနဲ့ပတ်သက်ပြီးတော့ကစားတဲ့ဟာအနောက်ဆုံးအနေနဲ့ဆိုရင် box container ကြီးကို full မဟုတ်ဘဲနဲ့ဆရာက width ကို800လောက်ပဲထားကြည့်ရင်ဘာဖြစ်မလဲစမ်းကြည့်အောင်800လောက်ဆိုတော့ဒီလိုဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ flex justify content center ပြီးရင် flex column ဒီလိုဖြစ်နေပြီအဲ့တော့ပြောချင်တာကခုနပြောတဲ့ဒီ column တွေကိုခဏလေးဖယ်လိုက်ပြီးတော့ row ဖြစ်နေပဲထားမယ်ဆိုရင်ဆရာတို့ကအပြင်ဆုံး box ဖြစ်တဲ့ဟာအတွက်ကိုကြတော့ center မှာရောက်မနေဘူးရောအပြင်ဆုံးမှာရှိရခုဒီခဲရောင်တဲ့ box ကြီးကြ center မှာရောက်မနေဘူးအဲ့တော့အဲ့ box ကိုဆရာတို့ center မှာဘယ်လိုထားမလဲအတွင်းထဲဟာတွေကိုကြတော့ဟုတ်ပြီလေဒီဗာလဲ flex direction roll reverse ဘာညာဆိုပြီးတော့ထားလိုက်တဲ့အစဉ်ပြေနေတဲ့အပြင်ဆုံး box ကကြတော့ center မှာထားလို့မရဘူးဖြစ်နေတယ်အဲ့အကောင်စင်တာမှာထားမယ်ဆိုရင်နှစ်ခုရှိတယ်ဆရာတို့ဒီ body တစ်ခုလုံးကိုခေါ်ပြီးတဲ့ချိန်ကြတော့ body display flex ဆိုပြီးတော့လုပ်လိုက်မလားပြီးရင် justify
content center ဆိုပြီးတော့လောက်လိုက်မလားဒါကတနည်းဟုတ်ပြီเนาะအဲ့တော့ body ကိုခေါ်ပြီးတော့ body ကို display flags justify content center ဆိုရင်ဒီ html body ကြီးတစ်ခုလုံးဒီကောင်းကြီးတစ်ခုလုံးမှာရှိမဲ့ element တွေအကုန်လုံးက center ကိုရောက်သွားမယ်အဲ့ဒါကတနည်းနောက်တနည်းအကြောပါလဲဆိုတော့ဆရာတို့ body ကိုခေါ်မသုံးဘဲနဲ့ comment လေးပြန်ပေးလိုက်မယ်ဒီကောင်းကိုပဲ margin 0 auto ဆိုပြီးတော့ထားလိုက်လို့ရတယ်သစိန်အဒီကောင်းကိုခဏလေးဖြုတ်ပြီးတော့ကြည့်မယ်ဘယ်ဘက်ကိုကန်နေလဲအဲ့ပြီးရင် margin 0 auto အလဲလေးကိုရောက်နေမယ်ဟုတ်ပြီနော်ဆိုတော့ so far we have learned that post ကိုဆရာတို့ဘယ်လိုရွှေ့တယ်လဲဒီ html element div တွေကိုဘယ်လိုမျိုးစီတယ်လဲဆိုတဲ့ဟာကိုဒီ exercise ထဲမှာလေ့လာပြီးရကြပြီဆိုတော့ဒီ exercise ကအရေးကြီးပါတယ်ရှေ့ဆက်လုပ်မယ့် exercise တွေမှာအရေးကြီးတဲ့အရာတွေအကုန်လုံးကဒီ exercise ထဲမှာအခြေခံပါပါတယ်အဲအကြောင်းလဲဆရာကအရေးကြီးတဲ့အခြေခံတွေကိုတစ်ခုချင်းစီရှင်းပြတာပါအဲ့တော့ကိုကနားမလည်ဦးရှင်နေဆိုရင်လည်းဒီဗီဒီယိုလိုက်ကြည့်ပြီးတော့၄-၅ခေါက်လောက်လိုက်ပြီးကုတ်လို့ပါတောင်းနေတောင်းနေအောင်မတူတချို့ကတော့တစ်ခေါက်ထင်းနေနားလည်လိမ့်မယ်တချို့ကတော့၄-၅ခေါက်လောက်မှမတ်မိလိမ့်မယ်နားလည်လိမ့်မယ်ဆိုတာလည်းမျိုးရှိတယ်။ဘာပဲပြောပြောနားလည်ဖို့အဓိကဆိုတော့ဗီဒီယိုပြန်လာကြည့်ပြန်လာကုတ်ပါ။ All right. အဲဆိုရင်ဒီဗီဒီယိုကနေပတ်သက်ပြီးမေးချင်တာရှိရဲ့ဆိုရင်အောက်က comment section မှာလာပြီးတော့မေးနိုင်ပါတယ်။ဟုတ်ပြီနော်? So I will see you in the next video. Take care and bye.